ခုနှစ်ဆယ်လေးနှစ်မြောက်ပအိုးမျိုးသားနှင့်ခန္ဓာကိုမလငါးရဲ့နနက်ပိုင်းကတထုံမြို့နယ်နောင်ကလားကျွာမှာရှိတဲ့ပအိုးမျိုးသားပိမှန်တော်မှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။ ပေါ်တိုင်းတမ်းများ၏ဘာသာတာသနာယဉ်ကျေးမှုဓလေ့ထုံတဲ့အစဉ်လာများအားမျိုးဆက်သစ်လူငယ်များအနေနဲ့နည်းနည်းရှိုင်းရှိုင်းမြင်လို့စေရနှင့်ဂုံယူပွဲရာဖြစ်စေရနှင့်အနာဂတ်ဒီမိုကရေစီရင်းနှင့်ဖက်ဒရယ်ရေးများအားတခြားသောတိုင်းတမ်းများနှင့်အတူလက်တွဲကဆောင်ရွက်နိုင်ရန်ရည်ရွယ်ပြီးပေါ်မျိုးသားနှင့်အထိမ့်မဲ့ခန္ဓာကိုကျင်းပပြုလုပ်ခြင်းဖြစ်ကြောင်းတဘာပရိအဖွဲ့ဝင်တဦးကပြောကြားပ
တိုင်းသားလူမျိုးများရေးရာဝန်ကြီးဌာနပြည်တော်စုဝန်ကြီးမှပေးပို့လာတဲ့86မြို့သားနေကွန်ပျူတာဝန်လောအားဖတ်ကြားခြင်းများပြုလုပ်ခဲ့ကြောင်းသိရပါတယ်။ အဲ့ဒီနောက်ရိုးရရင်ကျေးမှုအဖွဲ့များကတိုင်းသားရိုးရာကများဖြစ်အခင်ဖြောပြခဲ့ကြောင်းသိရပါတယ်။1948ခုနှစ်မလအတွင်းကမွန်ပြည်နယ်တထုံမြို့ရေကျော်ဖုံးတော်ကြီးကျောင်းဝင်းအတွင်ကျင်းမပြုလုပ်ခဲ့တဲ့ပို့တိုင်းသားပြည်သူ1000ကျော်ပါဝင်တဲ့လူတို့အစည်းအဝေးကြီးဤဆုံးဖြတ်တောင်းဆိုချက်များအရသထုံမြို့ဤကျက်တီဆောင်၄စုတက်ဆန်ရွှေစာရန်ဇေဒီတော်မြတ်ကြီးဤမူလဒိုင်ကာလည်းဖြစ် ပေါ်အုပ်တမျိုးသားလုံးကိုကိုစားပြစ်သူသူရိယဆန္ဒမင်းကြီးဤမွေးနေ့တော်လည်းဖြစ်တဲ့တပေါင်းလာပြည့်နေအားပေါ်အုပ်မျိုးသားနေ့ဖြစ်သမတ်ကအထိမ့်မှတ်အခမ်းအနားများကို1949ခုနှစ်မှစတင်ကကျင်းပပြုလုပ်လာခဲ့တာဟာနှစ်ပေါင်း86နှစ်ရှိခဲ့ပြီဖြစ်ကြောင်းသိရပါတယ်။